ရွာတဲ့နေ့ကစတင်ခဲ့တဲ့အချစ်မိုးတိတ်မသွားသေးတဲ့မနက်ခင်းတစ်ခုမှာပြည်ပြူးကျော်ဟာလက်ထဲမှာစာအုပ်တစ်အုပ်ကင်ပြီးဘတ်စကားမှတ်တိုင်မှာရက်နေခဲ့တယ်။အဲ့ဒီအချိန်မှာပဲမိုးထဲကနေလေတိုက်လို့စပင်တွေဝှေ့ဝါးနေတဲ့မိန်းကလေးတစ်ယောက်သူ့ဘေးကိုလာရက်ခဲ့တယ်။အမိုးအောက်ကိုနည်းနည်းဝင်ရက်ပါလားလို့ပြည်ပြူးကျော်ပြောလိုက်တယ်။မိန်းကလေးကမျက်လုံးနဲ့ကြီးနဲ့ကြည့်ပြီးအနူးညွတ်လေးပြုံးခဲ့တယ်။ကျေးဇူးပါအဲ့ဒီပြုံးလေးကပြည်ပြူးကျော်ရဲ့နှလုံးကိုတစ်ချက်ထဲခောက်သွားစေခဲ့တယ်။နောက်ရက်တွေမှာလည်းသူတို့နှစ်ယောက်ကအချိန်တူတူဘတ်စကားမှတ်တိုင်မှာဆုံဖြစ်ခဲ့ကြတယ်။စကားစမပြောရင်တော့မျက်လုံးချင်းစုံရင်ရင်ခုန်တန်ကြီးများလာတယ်။တနေ့မှပြည်ပြူးကျော်ကတတိယူပြီးမေးလိုက်တယ်။နာမည်ဘယ်လိုခေါ်လဲ။နေအဲ့ဒါဆိုမိုးရွာတဲ့နေ့မှတွေ့လို့နှင်းလားနှင်းကရေပြီးမိုးရွာတဲ့နေ့မှတွေ့လို့မင်းကိုတော့မိုးရင်ခုန်လို့ခုန်မယ်လို့ပြန်ပြောလိုက်တယ်အဲ့ဒီနေ့ကစပြီးသူတို့ရဲ့မနက်ခင်းတိုင်းဟာပိုလင်းလက်လာတယ်သို့တော့တနေ့နေမလာတော့ဘူးတရက်နှစ်ရက်တစ်ပတ်ပြည်ပြူးကျော်ရဲ့နှလုံးထဲမှာအလွတ်ကွက်ကြီးတစ်ခုလိုခံစားရတယ်။နောက်ဆုံးတစ်နေ့မှာနှင်းပြန်လာခဲ့တယ်။မျက်လုံးထဲမှာမျက်ရည်စက်လေးတွေကာဝင်နေတယ်။ငါမျိုးပြောင်းရတော့မယ်လို့တိတ်တိတ်လေးပြောခဲ့တယ်။အဲ့ဒီခိုက်တံမှာပြည်ပြူးကျော်နားလည်သွားတယ်။အချစ်ဆိုတာတွေ့တဲ့အချိန်မှာမသိရပေမဲ့ပျောက်သွားမဲ့အခါမှာသိလာတတ်တာပဲ။နေဘယ်မျိုးကိုပဲသွားမိုးရွာတိုင်းနားဖို့တတိယပါနင်းကနီးကပ်လာပြီးသူ့လက်ကိုကိုင်လိုက်တယ်မိုးရွာတိုင်းမင်းရဲ့ရင်ခုန်တံကိုနားထောင်နေမယ်မိုးဟာတိတ်သွားပြီမဲ့ပြည်ပြူးကျော်ရဲ့အချစ်ကတော့မိုးနဲ့လိုပဲအမြဲကြံ့နေခဲ့တယ်